နှွေဦးတော်လှန်ရေးမှာပါဝင်ကြတဲ့အဖွဲ့တွေစစ်ကောင်စီကိုတိုက်ခိုက်ရမှာ2023ခုနှစ်အောက်တိုဘာလ29ရက်နေ့ကစတင်လိုက်တဲ့မြောက်ပိုင်းမဟာမိတ်အဖွဲ့၄ဘွဲ့ရဲ့2029စစ်စင်ရေးနောက်ပိုင်းမှာမြို့နယ်တပ်စခန်းများစွာကိုသိမ်းပိုက်နိုင်ခဲ့ပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့ဆိုရင်မြို့ပေါင်း50ကျော်သိမ်းနိုင်ခဲ့တယ်လို့ဆိုပါတယ်။ကရင်နီဒေသမှာတစ်လေးလုံးစစ်စင်ရေးကချင်ဒေသမှာ3939စစ်စင်ရေးအပြင် K3C လို့လူသိများတဲ့ကရင်ကချင်ကရင်နီနဲ့ချင်းစားတဲ့အဖွဲ့တွေကလည်းတိုက်ပွဲဝင်ခဲ့တယ်လို့ရခိုင်ပြည်နယ်မှာလည်းရခိုင်တပ်တော် AA ကမြို့သိမ်းတိုက်ပွဲတွေစကမ်းသိမ်းတိုက်ပွဲပေါင်းများစွာကိုဆင်နွှဲခဲ့ပါတယ်စစ်ကောင်စီအနေနဲ့မြို့တွေရွာတွေစကမ်းတွေလက်လွတ်လပ်ရချိန်မှာနောက်ဆက်တွဲလှုပ်လာတာကတော့အရသာပစ်မှတ်တွေကိုဘုံကျဲတိုက်ခိုက်တာလက်နက်ကြီးနဲ့ပစ်တာတွေလှုပ်လာပါတယ် RFA ကပြုစုထားတဲ့စည်းရုံးတွေအရ2024ခုနှစ်ဇန်နဝါရီလကနေမေလအထိ9လအတွင်းလေကြောင်းနဲ့လက်နက်ကြီးပစ်တာကြောင့်တေဆုံးရသူအရသာ900နီးပါးရှိပြီး1500နီးပါးဒဏ်ရရှိခဲ့ကြပါတယ်ဒီဆောင်ရွက်ချက်ဟာလူထုကိုပြစ်မှတ်ထားတဲ့ရွယ်ချက်ရှိဆောင်ရွက်ချက်ဖြစ်တယ်လို့ CDM ဘိုးကြီးလင်းထက်အောင်ကသုံးသပ်ပါတယ်သူတို့ရဲ့အတွေးမှာကဒီလူထုရှိနေလို့ဒီတော်လိုင်းတပ်ဖွဲ့တွေရှိနေအဲ့တော့ဒီလူထုကိုတာဂက်ထားမယ်ဆိုတော်လိုင်းတပ်ဖွဲ့တွေနဲ့ရှေ့ဆက်မတိုးနိုင်ဘူးဆိုတဲ့အတွေးကိုစဉ်းစားချက်ကလည်းသူတို့တွေမှာခိုင်ခိုင်မာမာငကိုရဲရောရှိနေတဲ့သဘောတရားပဲဒါဟာတမင်တသက်ရည်ရွယ်ပြီးတော့စီရေးတာဂက်ဖြစ်သတ်မှတ်ပြီးတော့လူထုကိုတာဂက်ထားတဲ့တိုက်ခိုက်မှုတွေဆိုတာကျွန်တော်တို့ကျင်းတည်တယ်အခုလိုလူထုဟာပြစ်မှတ်ထားတိုက်ခိုက်ခံရတာကြောင့်အဝတ်တထည်ကိုတစ်ခုနဲ့အသက်လူပြေးခဲ့ကြရပါတယ်လူဦးရေ50သန်းကျော်ရှိတဲ့မြန်မာနိုင်ငံမှာလူ3သန်းနီးပါးလောက်ဟာနေရစွန့်ခွာထွက်ပြေးနေရတယ်လို့အခုနှစ်မတ်လ21ရက်နေ့ကထုတ်ပြန်တဲ့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူ UNOCHA ရဲ့အစဉ်ကစားမှာဖော်ပြထားပါတယ်ပြီးခဲ့တဲ့နှစ်ဇန်နဝါရီလကရခိုင်တပ်တော် AA ကသိမ်းပိုက်လိုက်တဲ့ပေါတော်မျိုးဟာဘုံကျဲတိုက်ခိုက်ခံရတာကြောင့်ချက်ထားတဲ့ဓမင်းအိုးလေးကိုထားပြီးကိုလွတ်ယုံထွက်ပြေးလာရပါတယ်လို့လူညုံရင်းရအမြင်ပေါ်လို့တဲ့ပေါတော်မျိုးကအမျိုးသမီးတူကပြောပါတယ်အင်ဘောကဘာတစ်ခုမှမယူနိုင်ပဲချက်ချင်းပဲပြေးခဲ့ရတာပါချက်ထားတဲ့ဓမင်းအိုးလေးတောင်မစားခဲ့ရပါဘူးရှင်စိုက်ပေါက်ပဲရပါဘူး AA ဟာလူ2000ကျော်နေတိုင်းနဲ့ပေါတော်မျိုးကိုသိမ့်ပိုင်နိုင်ခဲ့ပေမဲ့ပေါတော်မျိုးမှာနေထိုင်တဲ့လူတွေကတော့တယောက်မကြံအောင်ထွက်ပြေးသွားကြပါပြီပေါတော်မျိုးကလည်းလင်းရင်ပြစ်ခတ်မှုနဲ့လက်နက်ကြီးပြစ်ခတ်မှုတွေကြောင့်မျိုးနယ်မတူအောင်ပျက်စီးခဲ့ရပါတယ်အလားတူပဲတော်လိုင်းတပ်ဖွဲ့တွေသိမ့်ပိုက်ခဲ့တဲ့မျိုးပေါင်းရွာပေါင်းအများပြားဟာလည်းအခုလိုပဲတိုက်ခိုက်ခံခဲ့ရပါတယ်အခုလိုပျက်စီးရတဲ့မျိုးအော်တွေကဒေသခံတွေကတော့ဒါဟာစစ်ကောင်စီရဲ့လင်းငါပြစ်လို့စစ်ကောင်စီတပ်စခန်းတွေကလက်နက်ကြီးနဲ့ပစ်လို့လို့ပြောဆိုကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကိုဆက်သွယ်ခဲ့ပေမဲ့ဖုံးလက်ခံဖြေဆိုခြင်းမရှိပါဘူးဒါပေမဲ့လွန်ခဲ့တဲ့နှစ်တွေအတွင်းဖြေဆိုချက်အရစစ်တပ်ဟာအရသားတွေကိုတိုက်ခိုက်တာမရှိဘူးလို့ဖြေဆိုခဲ့ပါတယ်ခင်ဗျာ